လုံးဝသားရေးပြည်သက်များလို့မင်္ဂလာပါကျွန်တော်နိုင်ငံမှာဘောလုံးအားကစားကလူကြိုက်အများဆုံးနံပါတ်1အားကစားပါဘောလုံးဝဲကြိုက်တဲ့ထဲမှာယောက်ျားမိန်းမလူကြီးလူငယ်အရွယ်ဆုံးပါပါတယ်အဲ့ဒီထဲမှာဝါသနာသမားနဲ့အတရားသမားဆိုပြီးတော့နှမျိုးခွဲလို့ရပါတယ်ဝါသနာသမားကအသေးဝဲရှိတယ်ကလပ်အသင်းဖြစ်ဖြစ်နိုင်ငံအသင်းဖြစ်ဖြစ်သူအားပေးတဲ့အသင်းကိုသူအပတ်တိုင်းပုံမှန်ကြည့်တယ်အားပေးတယ်သတင်းတွေဖတ်တယ်ကြည့်ပြီးွားရင်အဲ့ဒီပွဲကြောင်းကိုဝါသနာလူသူငယ်ချင်းမိတ်ဆွေတွေနဲ့အားပါပြန်ပြောတယ်ဒီလောက်ပဲသူကအတရားသမားကတော့အသေးဝဲလည်းသိမရှိပါဘူးသူတို့ကဒီဘက်ဘယ်သင်းကောင်းလဲဘယ်သင်းကတော့အပိုင်လဲဆိုပြီးတော့လောင်းဖို့အတွက်တချင်လို့စဉ်းစားနေတဲ့ပွဲပါဘယ်ပွဲကနေတော့ဘယ်လောက်အကျိုးမြတ်ရှိအောင်ရှာလိုက်မယ်ဆိုတာပဲတွေးနေတတ်ပါတယ်လောင်းတဲ့ဒီမှာအပျော်လောင်းတာနဲ့စီးပွားပြလောင်းတာဆိုပြီးတော့ထပ်ကွဲပါတယ်အပျော်လောက်လောင်းတဲ့သူကနိုင်ရှုံဘာမှသိမဖြစ်ပဲမယ်စီးပွားပြလောင်းတဲ့သူကတော့မတော်ရေးစီးပွားပြတ်သွားနိုင်ပါတယ်အားလုံးသိတဲ့လောင်းသားကြီးနဲ့ငွေရှာရတာအင်မတန်အန္တရာယ်များပါတယ်လောင်းကစားတဲ့ကြီးပွားချမ်းသာသွားတဲ့သူထက်ပျက်စီးဆုံးရှုံးသွားတဲ့သူကပိုများပါတယ်ဒါပေမဲ့လောင်းကစားကဘလောက်ပဲအနေနဲ့များနေပြောလောင်းနေတဲ့သူကတော့ဆက်ပြီးလောင်းနေဦးမှာပါဘောလုံးဝဲတွေရှိနေတယ်များဒိုင်တွေကလည်းလောင်းကြီးတွေဖွင့်နေဦးမှာပါထိုးသားတွေကလည်းလောင်းနေဦးမှာပါဒီလောင်းကစားလုပ်ငန်းကဒီလိုပဲဆက်ပြီးလည်ပတ်နေဦးမှာပါအဲ့တော့ဒီဗီဒီယိုကအပျော်ပဲလောင်းစီးပွားဖြစ်ပဲလောင်းအဲ့ဒီလောင်းတဲ့သူတွေမလောင်းခင်မှာဘောလုံးဝဲတွေလောင်းဖို့ဘာတွေသိဖို့လိုတယ်ဘာတွေနားလည်ဖို့လိုလဲဆိုတာတွေကိုကျွန်တော်ဖတ်မှတ်လေ့လာထားသလောက်သေချာရှင်းပြပေးထားတာပါဒါတွေကိုကြည့်ပြီးတော့ရလာတဲ့ချက်လက်တွေကိုကိုယ့်အတွက်အကျိုးရှိအောင်အသုံးချဖို့ပါအခုလိုပြောနေတာကဒါတွေနဲ့ပတ်သက်လို့ကိုယ့်ကိုအရန်သိနေတက်နေလို့ဆရာကြီးလုပ်ပြီးပြောနေတာမဟုတ်ပါဘူးမိတ်ဆွေတို့ထဲမှာလည်းဒီဟာနဲ့ပတ်သက်လို့ကျွန်တော်ထပ်ပို့ပြီးတော့သိတဲ့တက်တဲ့သူတွေရှိမှာပါကျွန်တော်ကတော့ဒါတွေနဲ့ပတ်သက်လို့ကျွန်တော်သိသလောက်တက်သလောက်လေးကိုပြန်ပြီးတော့ပြဝေတာပါအဲ့တော့ကျွန်တော်စလိုက်ကြအောင်ပထမဆုံးအနေနဲ့ဘိုကီတွေကြေးဘလို့ဖွင့်တယ်ဆိုတာကနေစပြောပါမယ်။လောင်းကြီးတစ်ခုဖြစ်လာဖို့အတွက်ဘိုကီတွေကဒီပုံမှန်မြင်ရတဲ့ပညာရှင်တွေရဲ့အကူအညီကိုသုံးပါတယ်။ဘလို့ပညာရှင်တွေလဲဆိုတော့ mathematician လို့ခေါ်တဲ့တေချာပညာရှင်တွေ statistician လို့ခေါ်တဲ့အချက်လက်ပညာရှင်တွေ psychologist လို့ခေါ်တဲ့စိတ်ပညာရှင်တွေပါ။ဒီပညာရှင်တွေကိုဘိုကီတွေကဒေါ်လာတွေ1000ခန်းသိန်းခန်းပေးပြီးတော့အလုပ်ခံထားတာပါ။ဒီလူတွေဘလို့အလုပ်လုပ်တယ်လဲဆိုတော့တေချာပညာရှင်ကဖြစ်နိုင်ခြေအားလုံးကိုသူကျွမ်းကျင်တဲ့နည်းလမ်းတွေနဲ့တွက်ချက်ဖြေရှာပါတယ်။အချက်လက်ပညာရှင်ကဒီနှစ်သိန်းနဲ့ပတ်သက်တဲ့ထဲစဉ်းစားမယ့်အချက်တွေအကုန်လုံးကိုရှာဖွေဖော်ထုတ်ပါတယ်စိတ်ပညာရှင်ကတော့ဒီပွဲနဲ့ပတ်သက်ပြီးထိုးသားဘလို့စတွေးမလဲဆိုတာကိုကြိုတင်ခံမှတ်မှုတွေလုပ်ပါတယ်ဒါတွေအားလုံးပေါင်းဆက်ပြီးတော့မှကျွန်တော်တို့မြင်ရတဲ့လောင်းချကဏ္ဍတစ်ခုဖြစ်လာတာပါဒီတစ်ခါအတွေ့အကြုံများတဲ့လောင်းချပုံစံနှမျိုးကိုပြောပြပေးသွားပါမယ်ဘိုဂီရဲ့လောင်းချတွေကိုဖော်ပြတဲ့ပုံစံသည်နေရာဒေသအလိုက်ကွဲပြားပါတယ်အမေရိကဘက်မှာဖော်ပြတဲ့လောင်းချပုံစံတစ်မျိုး UK ဘက်မှာဖော်ပြတဲ့လောင်းချပုံစံတစ်မျိုး EU နဲ့အာရှဒေသဘက်တွေမှာဖော်ပြတဲ့လောင်းချပုံစံတစ်မျိုးဆိုပြီးတော့အမျိုးမျိုးကွဲပြားပါတယ်ဒီအပိုင်းမှာတော့ကျွန်တော်တို့သိသုံးတာမရှိတဲ့အမေရိကဘက်ကလောင်ကျဲပုံစံအကြောင်းကိုထည့်ပြီးတော့မရှင်းပြတော့ပါဘူး။ကြံတဲ့နှမျိုးအကြောင်းကိုပဲရှင်းပြပေးသွားပါမယ်။ကျွန်တော်တို့အသုံးများဆုံးပုံစံနှမျိုးကတော့ decimal odd လို့ခေါ်တဲ့ဒသမကိန်းနဲ့ဖော်ပြတဲ့ပုံစံနဲ့ fractional odd လို့ခေါ်တဲ့အပိုင်းကိန်းနဲ့ဖော်ပြတဲ့ပုံစံဖြစ်ပါတယ်။အောက်မှာ decimal odd နမူနာ3ခုပေးထားပါတယ် 2.55 ရယ် 3.50 ရယ် 2.75 ရယ်ဒီဘက်မှာ fractional odd နမူနာ3ခုရှိပါတယ်17/11 ရယ်5/2 ရယ်7/4 ရယ်ပါဒသမကိန်းပုံစံသည် EU နဲ့အာရှဒေသဘက်တွေမှာအဓိကသုံးပါတယ်လောင်ကြီးကဏ္ဍကိုဒသမကိန်းနဲ့ပြထားပြီးတော့ပြထားတဲ့ odd သည်ကိုထပ်လိုက်တဲ့လောင်ကြီးနိုင်ခဲ့ရင်ပြန်ရမယ့်ဇာဖြစ်ပါတယ်လူတွေနားလည်ရအလွယ်ကူဆုံးအရွေးရှင်းဆုံးပုံစံဖြစ်ပါတယ်အပိုင်းကိန်းပုံစံကတော့ UK နိုင်ငံမှာအဓိကသုံးပါတယ်သူတို့နိုင်ငံရေးငွေကြေးစတာလင်ပေါင်သုံးပြီးလောင်ကြတာပါ6444တို့9434တို့12454တို့ဆိုတာမျိုးကြားဦးမှာပါအဲ့ဒါဒီအပိုင်းကိန်းနဲ့ဖွင့်နေလောင်ကျဲပုံစံကိုပြောတာဖြစ်ပါတယ် 17/11 ကိုဖတ်ရင်17/11 လို့ဖတ်ပါတယ် 5/2 ကိုဖတ်ရင်5/2 လို့ဖတ်ပါတယ် 7/4 ကိုဖတ်ရင်7/4 လို့ဖတ်ပါတယ်ဘောလုံးဝဲတစ်ခုမှာကိုလောင်ကျဲထပ်လိုက်တဲ့ငွေရင်းကို stake လို့ခေါ်ပါတယ်တကယ်လို့ကိုကငွေ1000လောင်းမယ်ဆိုရင်ရှေ့မှာပြခဲ့တဲ့လောင်ကျဲပုံစံ2မျိုးရကိုပြန်ရမယ့်ပမာဏကဘယ်လောက်ဖြစ်မလဲကျွန်တော်တွက်ကြည့်အောင်ဒသမပုံစံမှာ 2.55 လောင်ကြီးကို1000လောင်းလိုက်ရင်25,500ပြန်ရပါမယ် 3.50 လောင်ကြီးကို1000လောင်းလိုက်ရင်3000ဝဲပြန်ရပါမယ် 2.75 လောင်ကြီးကို1000လောင်းလိုက်ရင်28,500ပြန်ရပါမယ်ဒီဘက်ကအပိုင်းကြီးပုံစံမှာတော့17/11 လောင်ကြီးပါအဲ့မှာညာဘက်ကလောင်ကြီးသည်ကိုအနည်းဆုံးထည့်ရမယ့်ငွေရင်းပမာဏဖြစ်ပါတယ်ဘယ်ဘက်ကကဏ္ဍကတော့ကိုအဲ့လောင်ကြီးကိုနိုင်ခဲ့ရင်ပြန်ရမယ်အမြတ်ပမာဏဖြစ်ပါတယ်17/11သည်17ပေါင်အနည်းဆုံးလောင်းရမယ်နိုင်ရင်18ပေါင်အမြတ်ရမယ်
အရင်7 ပေါင်လည်းပြန်ရမယ်5/2 လောင်းကြီးသည်2 ပေါင်အနည်းဆုံးလောင်းရမယ်နိုင်ရင်5 ပေါင်ပြန်ရမယ်အရင်2 ပေါင်လည်းပြန်ရမယ်7/4 လောင်းကြီးသည်4 ပေါင်အနည်းဆုံးလောင်းရမယ်နိုင်ရင်9 ပေါင်ပြန်ရမယ်အရင်4 ပေါင်လည်းပြန်ရမယ်လို့ပြောတာပါဒီလောက်ဆိုရင်ဒီလောင်းကြီးပုံစံမျိုးနဲ့ပတ်သက်လို့တော်တော်လေးနားလည်သဘောပေါက်နေမယ်လို့ပြောနေပါတယ်ထပ်ပြီးတော့ကျွန်တော်နိုင်ငံမှာအများဆုံးကစားလေးရှိကြတဲ့လောင်းကြီးပုံစံတွေကိုရှင်းပြပေးတော့ပါမယ်ကျွန်တော်နိုင်ငံမှာအများဆုံးလောင်းကြတဲ့ပုံစံကတော့အကျော်ဘေဘီလောင်းကြီးရယ်ဒီ9 ပေါက်9 ပေါက်ကစားနည်းရယ်ပြီးတော့မောင်းရယ်ဒီ3မျိုးကိုပဲအဓိကထားကစားကြတာပါဒါပေမဲ့ဒီအပိုင်းမှာနောက်ထပ်လောင်းကြီး9မျိုးပါထည့်ပေါင်းပြီးတော့မှလောင်းကြီး10မျိုးလောက်ထိကျွန်တော်ရှင်းပြပေးတော့ပါမယ်နံပါတ်1အမျိုးအစားကတော့ Asian Handicap လို့ခေါ်တဲ့အကျော်ဘေဘီလောင်းကြီးပါနံပါတ်2အမျိုးအစားကတော့ Over Under လို့ခေါ်တဲ့9 ပေါက်9 ပေါက်လောင်းကြီးပါနံပါတ်3လောင်းကြီးကတော့ 1H2 လို့ခေါ်တဲ့နိုင်ပေရှုံးရလက်3ခုထဲကတစ်ခုကိုရွေးပြီးလောင်းကြီးပါနံပါတ်4ကတော့ Double Shot လို့ခေါ်တဲ့ရလက်3ခုထဲက2ခုရွေးပြီးလောင်းရတဲ့နည်းပါနံပါတ်5ကတော့ Boarding to Score လို့ခေါ်တဲ့2 သိန်းလုံး9 သိန်းသိန်းလောင်းရတဲ့နည်းပါနံပါတ်6မျိုးစားကတော့ Draw No Bet လို့ခေါ်တဲ့တရေကြတာကိုမယူတဲ့အနိုင်ရှုံးရလက်ကိုပဲထက်တွက်တဲ့လောင်းနည်းပါနံပါတ်9မျိုးစားကတော့ Cut လောင်းနည်းပါပွဲအတွင်းမှာစုစုပေါင်းပြခံရမယ့်ကတ်ရည်အတွက်ကိုလောင်းရတဲ့နည်းပါနံပါတ်10မျိုးစားကတော့ Corner ဖြစ်ပါတယ်ပွဲအတွင်းမှာစုစုပေါင်းရမယ့်တောင်းခံမှုအရေးအတွက်ကိုလောင်းရတဲ့နည်းပါနံပါတ်9ကတော့ Miss ပါလေးမောင်းလောင်းနည်းပါနံပါတ်10ကတော့ Chorus ကိုပွဲရလက်အတိအကျကိုမှန်းပြီးတော့လောင်းရတဲ့နည်းပါနောက်မှာဒီလောင်းနည်း10မျိုးနဲ့ပတ်သက်လို့တစ်မျိုးချင်းစီကိုကျွန်တော်အသေးစိတ်ထပ်ပြီးတော့မှရှင်းပြပေးသွားပါမယ်နံပါတ်1မျိုးစားကတော့အကျော်ဘေးလောင်းနည်းလို့ခေါ်တဲ့ကျွန်တော်နိုင်ငံမှာအများဆုံးကစားကြတဲ့ပုံစံပါအဲ့အတွက်အကျော်ဘေးလောင်းနည်းကစားဖို့အတွက်ပထမဆုံးသိဖို့လိုတာကကြေးဝင်ရိုးတွေအကြောင်းကိုနားလည်ဖို့ပါကြေးဝင်ရိုးတွေကိုနားလည်အောင်အောက်မှာကျွန်တော်ဇယားကွက်လေးနဲ့ရှင်းပြထားပါတယ်အဲ့ဒီဇယားကွက်မှာဝင်ရိုးသွားတဲ့ပုံစံသည်0ကနေ1ကြားအမှတ်တစ်မှတ်ကြားကိုအစိတ်ကလေး၄စိတ်ခွဲပြီးသွားပါတယ်0 0.25 0.5 0.75 1လေးစိတ်ခွဲပါတယ်1နဲ့2ကြားလည်းအဲ့လိုလေးစိတ်သွားပါတယ်1 1.25 1.5 1.75 2အဲ့တော့2နဲ့3ကြားလည်းအဲ့တိုင်းဖြစ်ပါမယ်3နဲ့4ကြားလည်းအဲ့တိုင်းဖြစ်ပါမယ်ကျွန်တော်နမူနာအနေနဲ့0ကနေ2ထိခွဲတာကိုပဲကျွန်တော်ရှင်းပြပေးသွားပါမယ်0ဆိုတဲ့ဝင်ရိုးသည်တဲ့လို့ပြောတာပါတဲ့ဆိုတဲ့အတိုင်းဒီပွဲမှာဘယ်အသင်းမှဘယ်အသင်းကိုအကျော်ပေးတာမရှိဘူးကြိုက်တဲ့ဘက်ကနေလို့ရတယ် 0.25 ဆိုတဲ့ဝင်ရိုးသည်အသင်းတစ်သင်းဟာတစ်ဖက်အသင်းကိုတရေတဝက်ရှုံးပေးတာ 0.25 ဆိုတဲ့ဝင်ရိုးသည်အသင်းတစ်သင်းကတစ်ဖက်အသင်းကိုတရေတဝက်ရှုံးပေးတာ level 50 ရှုံးပေးတာလို့လည်းခေါ်ပါတယ်အဲ့အတွက်အကျော်ပေးတဲ့အသင်းသည်ဒီပွဲမှာတရေပဲကြခဲ့ရင်သူဒီသူ့လောင်းကြီးတဝက်ကိုရှုံးမှာဖြစ်ပါတယ်အပေးခံရတဲ့အသင်းသည်ဒီပွဲမှာတရေခံကစားနိုင်ခဲ့ပြီဆိုရင်ကိုသူဒီသူ့လောင်းကြီးတဝက်ကိုနိုင်မှာဖြစ်ပါတယ် 0.5 သည်တရေရှုံးလို့ဆိုလိုတာပါ level ရှုံးလို့လည်းခေါ်ပါတယ်အကျော်ပေးတဲ့အသင်းသည်ဒီပွဲမှာတစ်ဖက်အသင်းကိုနိုင်ကိုနိုင်ရပါမယ်မနိုင်မဲ့တရေပဲကြခဲ့ရင်သူဒီသူ့လောင်းကြီးကိုအပြည့်ရှုံးမှာဖြစ်ပါတယ်အကျော်ပေးခံရတဲ့အသင်းသည်ဒီပွဲမှာတရေခံကစားနိုင်ပြီဆိုရင်ကိုသူဒီသူ့လောင်းကြီးအပြည့်ကိုပြန်နိုင်မှာဖြစ်ပါတယ် 0.75 ဆိုတဲ့ဝင်ရိုးသည်တစ်လုံးတဝက်နိုင်ဖြစ်ပါတယ်တစ်လုံး90နိုင်လို့လည်းခေါ်ပါတယ်အကျော်ပေးတဲ့အသင်းသည်ဒီပွဲကိုကွာခြားချက်တစ်လုံးနဲ့နိုင်တယ်ဆိုရင်တော့မှသူ့လောင်းကြီးတဝက်ကိုပဲသူကနိုင်အောင်ပါတစ်လုံးထက်များတဲ့ပမာဏနှလုံးပြတ်3လုံးပြတ်4လုံးပြတ်နိုင်တော့မှသူ့လောင်းကြီးကိုသူအပြည့်နိုင်မှာဖြစ်ပါတယ်အပေးခံရတဲ့အသင်းသည်ဒီပွဲကိုကွာခြားချက်တစ်လုံးနဲ့ရှုံးနေဆိုရင်တော့မှသူဒီသူ့လောင်းကြီးတဝက်ကိုပဲရှုံးမှာပါတစ်လုံးထက်များတဲ့ပမာဏနှလုံးပြတ်3လုံးပြတ်4လုံးပြတ်ရှုံးတော့မှသူဒီသူ့လောင်းကြီးကိုအပြည့်ရှုံးမှာဖြစ်ပါတယ်တစ်ဆိုတဲ့ဝင်ရိုးသည်တစ်လုံးသေးဖြစ်ပါတယ်အကျော်ပေးတဲ့အသင်းဒီပွဲကိုကွာခြားချက်တစ်လုံးကွာနဲ့ပဲနိုင်တယ်ဆိုရင်သူ့လောင်းကြီးသည်အမြတ်မရသေးပါဘူးတရေပဲရှိပါသေးတယ်တစ်လုံးထက်များတဲ့ပမာဏ2လုံး3လုံး4လုံးပြတ်နိုင်တော့မှသူဒီသူ့လောင်းကြီးကိုအပြည့်နိုင်မှာဖြစ်ပါတယ်အပေးခံရတဲ့အသင်းဒီပွဲကိုကွာခြားချက်တစ်လုံးနဲ့ရှုံးနေဆိုရင်တော့မှသူဒီသူ့လောင်းကြီးကမရှုံးသေးပါဘူးတရေပဲရှိပါသေးတယ်တစ်လုံးထက်များတဲ့ပမာဏ2လုံးပြတ်3လုံးပြတ်4လုံးပြတ်ရှုံးတော့မှသာသူဒီသူ့လောင်းကြီးကိုအပြည့်ရှုံးမှာဖြစ်ပါတယ်1.25 ဆိုတဲ့ဝင်ရိုးသည်
တလုံးတစ်ဝက်ရှုံးလို့ဆိုလိုပါတယ်တလုံး90ရှုံးလို့ခေါ်ပါတယ်အကျော်ပေးတဲ့အသင်းဒီပွဲကို6 ကွာခြားခြားတလုံးနဲ့နိုင်နေဆိုရင်တော့မှသူ့လောင်းကြီးတစ်ဝက်ကိုရှုံးမှာပါတလုံးထက်များတဲ့ပမာဏနှလုံးပြတ်3လုံးပြတ်4လုံးပြတ်နိုင်တော့မှဒါသူ့လောင်းကြီးကိုသူအပြစ်နိုင်မှာဖြစ်ပါတယ်အပေးခံရတဲ့အသင်းဒီပွဲကို6 ကွာခြားခြားတလုံးနဲ့ရှုံးနေဆိုရင်တော့မှသူ့လောင်းကြီးတစ်ဝက်ကိုသူကနိုင်အောင်မှာပါတလုံးထက်များတဲ့ပမာဏနှလုံးပြတ်3လုံးပြတ်4လုံးပြတ်ရှုံးတော့မှဒါသူဒီသူ့လောင်းကြီးကိုအပြည့်ရှုံးမှာဖြစ်ပါတယ် 1.5 ဆိုတာဒီတလုံးအပြတ်ရှုံးဖြစ်ပါတယ်တစ်ပြတ်လို့လည်းခေါ်ပါတယ်အကျော်ပေးတဲ့အသင်းဒီပွဲကို6 ကွာခြားခြားတလုံးနဲ့နိုင်နေဆိုရင်သူဒီသူ့လောင်းကြီးကိုအပြည့်ရှုံးမှာဖြစ်ပါတယ်တလုံးထက်များတဲ့ပမာဏနှလုံးပြတ်3လုံးပြတ်4လုံးပြတ်နိုင်တော့မှဒါသူဒီသူ့လောင်းကြီးကိုအပြည့်နိုင်မှာဖြစ်ပါတယ်အပေးခံရတဲ့အသင်းဒီပွဲကို6 ကွာခြားခြားတလုံးနဲ့ရှုံးနေဆိုရင်တော့မှသူ့လောင်းကြီးကိုသူဒီအပြည့်နိုင်ဦးမှာပါတလုံးထက်များတဲ့ပမာဏနှလုံးပြတ်3လုံးပြတ်4လုံးပြတ်ရှုံးမှသာသူဒီသူ့လောင်းကြီးကိုအပြည့်ပြန်ရှုံးမှာဖြစ်ပါတယ် 1.75 ဆိုတာဒီနှလုံးတစ်ဝက်နိုင်ဖြစ်ပါတယ်နှလုံး90နိုင်လို့လည်းခေါ်ပါတယ်အကျော်ပေးတဲ့အသင်းတစ်ဖက်အသင်းကို6 ကွာခြားခြားနှလုံးကွာနဲ့နိုင်နေဆိုရင်တော့မှသူ့လောင်းကြီးတစ်ဝက်ကိုပဲသူကနိုင်အောင်မှာပါနှလုံးထက်များတဲ့ပမာဏ3လုံး4လုံး5လုံးပြတ်နိုင်တော့မှသာသူ့လောင်းကြီးကိုအပြည့်နိုင်မှာဖြစ်ပါတယ်အပေးခံရတဲ့အသင်းဒီပွဲကို6 ကွာခြားခြားနှလုံးနဲ့ရှုံးနေဆိုရင်တော့မှသူ့လောင်းကြီးတစ်ဝက်ကိုပဲသူကရှုံးအောင်မှာပါနှလုံးထက်များတဲ့ပမာဏ3လုံးပြတ်4လုံးပြတ်5လုံးပြတ်ရှုံးတော့မှသာသူ့လောင်းကြီးကိုအပြည့်ရှုံးမှာဖြစ်ပါတယ်နှစ်ဆိုတဲ့ဝင်ရိုးသည်နှလုံးသေးလို့ဆိုလိုတာပါအကျော်ပေးတဲ့အသင်းတစ်ဖက်အသင်းကိုဒီပွဲမှာ6 ကွာခြားခြားနှလုံးနဲ့ပဲနိုင်နေဆိုရင်သူ့လောင်းကြီးသေပဲဖြစ်ပါတယ်အမြတ်မရပါဘူးနှလုံးထက်များတဲ့ပမာဏ3လုံးပြတ်4လုံးပြတ်5လုံးပြတ်နဲ့နိုင်တော့မှသာသူ့လောင်းကြီးကိုအပြည့်နိုင်မှာဖြစ်ပါတယ်အပေးခံရတဲ့အသင်းဒီပွဲကို6 ကွာခြားခြားနှလုံးနဲ့ပဲရှုံးနေဆိုရင်သူ့လောင်းကြီးမရှုံးသေးပါဘူးသေပဲရှိပါသေးတယ်နှလုံးထက်များတဲ့ပမာဏ3လုံးပြတ်4လုံးပြတ်5လုံးပြတ်ရှုံးတော့မှသာသူ့လောင်းကြီးကိုအပြည့်ပြန်ရှုံးမှာဖြစ်ပါတယ်ဒီလောက်ဆိုရင်0နဲ့1ကြား1နဲ့2ကြားကိုပြည့်ပြည့်စုံရှင်းပြခဲ့တာဖြစ်တဲ့အတွက်2နဲ့3ကြား3နဲ့4ကြားအဲ့တိုင်းသွားပါမယ်အဲ့ဝင်ရိုးတွေကိုအကျော်ပေးလောင်းကြီးကစားမဲ့သူတွေဒါသေချာလေးကြည့်ထားဖို့လိုပါတယ်ဒါတွေကိုအလွတ်မရဘဲနဲ့နားမလဲဘဲနဲ့အကျော်ပေးလောင်းကြီးကစားလို့အဆင်ပြေပါဘူးအဲ့တော့အကျော်ပေးလောင်းကြီးမှာဒီကြေးဝင်ရိုးကြည့်တတ်ဖို့ဒီအရေးကြီးဆုံးအချက်ဖြစ်ပါတယ်အဲ့တော့ဒီခေတ်မှာလူတိုင်းကိုစီဖုန်းတစ်လုံးစီရှိကြတဲ့အတွက် online ကစားရတဲ့သူများပါတယ်ဒါပေမဲ့တချို့လူတွေကဖုန်းတို့ကွန်ပျူတာတို့နဲ့သိပြီးတော့အကျွမ်းတဝင်မရှိတဲ့အချိန်မှာအခုချိန်ထိဒါအရက်ထဲကဒိုင်းနေဆာရွက်လေးနဲ့ထုတ်ပေးလိုက်တဲ့ကြေးဆာရွက်လေးတွေမှာဘောပန်လေးတွေနဲ့အမှန်ကြီးလေးတွေကောက်ချစ်ပြီးတော့ကစားကြတယ်မျိုးခုထိရှိပါသေးတယ်အဲ့အတွက်အဲ့လိုကစားဖို့ဆိုရင်လည်းအဲ့ဘောလုံးဝဲဒိုင်းတွေထုတ်ပေးလိုက်တဲ့အဲ့ကြေးဆာရွက်လေးတွေမှာရေးထားတဲ့ပုံစံလေးတွေကိုနားလည်ဖို့လိုပါတယ်ဟုတ်ပြီနော်အဲ့အတွက်အဲ့ကြေးဆာရွက်လေးတွေမှာပါတတ်တဲ့ပုံစံလေးတွေကိုကျွန်တော်နည်းနည်းရှင်းပြပါမယ်အဲ့ကြေးဆာရွက်လေးတွေမှာအသင်းနဲ့သင်းကံမယ် A နဲ့ B ကံမယ်ဆိုရင်ကြေးထုတ်ဖို့ဆိုရင်သူက A ကနေ B ကိုမြားထိုးလိုက်တယ်အဲ့လိုဆိုရင်မြားထိုးလိုက်တဲ့အသင်းဒီအပေါ်ကြေးမြားအထိုးခံတဲ့အသင်းဒီအောက်ကြေးအပေါ်ကြေးကိုကျွန်တော်တို့ favorite လို့ခေါ်ပါတယ်အောက်ကြေးကိုအောက်သင်းကို underdog လို့ခေါ်ပါတယ်အပေါ်သင်းကို favorite လို့ခေါ်ပါတယ်အောက်သင်းကို underdog လို့ခေါ်ပါတယ် A ကနေ B ကိုမြားထိုးတယ်မြားပေါ်မှာ L ရှုံးတနည်းအားဖြင့် level ရှုံးသေရှုံးလို့ပြောတာပါဒါဆိုရင် A ကနေ B ကိုသေရှုံးပေးထားတာဒီပွဲကသူ့အောက်မှာ B ကနေ A ကိုမြားထိုးတယ်မြားပေါ်မှာတက်ပေါင်း90လို့ရေးထားတော့ဒါတစ်လုံး90နိုင်တစ်လုံးတစ်ဝက်နိုင်လို့ပြောတာပါ B ကနေ A ကိုပြန်ပေးတာပါအောက်မှာ C ကနေ D ကိုမြားထိုးထားတယ်တစ်လုံးသေရဆိုတော့ C ကနေ D ကိုတစ်သေရပေးတာပါသူ့အောက်မှာ D ကနေ C ကိုမြားထိုးထားတယ်တစ်အနှုတ်90လို့ရေးထားတာဖြစ်တဲ့အတွက်တစ်လုံး90ရှုံးတစ်လုံးတစ်ဝက်ရှုံးလို့ပြောတာပါနော် D ကနေ C ကိုပြန်ပေးတယ်သူ့အောက်မှာ G ကနေ H ကိုမြားထိုးထားတယ်မြားပေါ်မှာတစ်ရှုံးလို့ရေးထားတာဒီတစ်လုံးအပြတ်ရှုံးတစ်ပြတ်ဖြစ်ပါတယ် G ကနေ H ကိုတစ်ပြတ်ပေးထားတဲ့ကြေးလို့ပြောတာပါအောက်ဆုံးက O နဲ့ P မှာတော့မြားသည်နှစ်ပတ်လုံးခွထိုးထားတယ်ပြောချင်တာကအပေါ်မှာ dead လို့ရေးထားတယ်ဒါသည် O နဲ့ P သည်ဘယ်အသင်းမှာဘယ်အသင်းကိုအကျော်ပေးတာမရှိဘူး dead ဖြစ်ပါတယ်ပေါက်ကြေးအားကြိုက်တဲ့ဘက်ကနေလို့ရပါတယ်ဒီလိုဆိုလိုတာပါတော့ဒါအရက်ထဲကလောင်ကြီးဆော်ရွက်လေးတွေမှာကြည့်ပြီးတော့ကစားတဲ့သူတွေဘယ်လိုကစားလဲဆိုတာကိုဒါနမူနာလေးနဲ့ရှင်းပြတာပါဒါလေးလည်းကျွန်တော်တို့မှတ်သားထားဖို့လိုပါတယ်နံပါတ်2အမျိုးအစားကတော့ဂိုးဘော်ဘောကစားနည်းပါဒီဂိုးဘော်ဘောကစားဖို့အတွက်ဘိုကီဖွင့်လိုက်တဲ့ကျင်းဝင်ရိုးကိုနားလည်ဖို့လိုပါတယ်ပုံမှာကိုမောင်မွေးတဲ့ပွဲကိုဘယ်လိုကစားလဲဆိုတော့ကိုနမူနာပြထားပါတယ်ဒီပွဲမှာဘိုကီသည်ကျင်းဝင်ရိုးကို 2.5 လို့ဖွင့်လိုက်ပါတယ် 2.5 ဆိုတာဒီနှလုံးအပြတ်ရှုံးနှစ်ပြတ်ဖြစ်ပါတယ်အဲ့တော့ကိုကဂိုးဘော်ကစားမလားဂိုးဘော်ကစားမလားရွေးရတော့မယ်
ဂိုးပေါ်ကစားမယ်ဆိုရင်စုစုပေါင်းဂိုးရေအတွက်သည်3လုံးနဲ့အထက်ဖြစ်ရပါမယ်ဂိုးအောက်ကစားမယ်ဆိုရင်စုစုပေါင်းဂိုးရေအတွက်သည်2လုံးနဲ့အောက်ပဲဖြစ်လို့ရပါမယ်နောက်တစ်ခါဒီဘက်မှာဘိုကီသည်ကျင်းဝင်ရိုးကို 2.25 2လုံးတစ်ဝက်ရှုံး2လုံး50ရှုံးဖွင့်ပါတယ်အဲ့တော့ကိုကဂိုးပေါ်ကစားမယ်ဆိုရင်စုစုပေါင်းဂိုးရေအတွက်သည်3လုံးနဲ့အထက်ဖြစ်ရပါမယ်ကိုကဂိုးအောက်ကစားမယ်ဆိုရင်စုစုပေါင်းဂိုးရေအတွက်သည်2လုံးနဲ့အောက်ပဲဖြစ်လို့ရပါမယ်ဒါပေမဲ့ဂိုးရလက်ကတကယ်လို့2လုံးကွက်တိဖြစ်နေရင်ဂိုးပေါ်သမားတစ်ဝက်ရှုံးပါမယ်ဂိုးအောက်သမားတစ်ဝက်နိုင်ပါမယ်ဒါသည်ဂိုးပေါ်ဂိုးအောက်ကစားနည်းပုံစံနမူနာလေးတွေဖြစ်ပါတယ်ရှေ့မှာအကျော်ပေးလောင်းလေးတုန်းကကျွန်တော်ပြထားခဲ့တဲ့ဇယားဝက်ကလေးကိုတေချာပြန်ကြည့်ပြီးတော့မှအဲ့မှာရှိတဲ့ကျင်းဝင်ရိုးတွေကိုလွတ်ရအောင်လုပ်လိုက်ရင်ဒီဂိုးပေါ်ဂိုးအောက်ကစားနည်းကိုလည်းအဲ့လိုနားလည်သွားပါလိမ့်မယ်ဒါသိမခတ်ပါဘူးနံပါတ်3မျိုးစားကတော့ 1h2 လို့ခေါ်တဲ့နိုင်ပေရှုံးရလက်3ခုတွေကတစ်ခုကိုတဲ့ခံမှန်းပြီးလောင်းရတဲ့နည်းပါအောက်မှာနမူနာပွဲလေးတစ်ပွဲပြထားပါတယ်ဗလန်စီယာနဲ့ဆီဗလာကန်တဲ့ပွဲပါဗလန်စီယာသည်အင်ကွင်းမို့လို့ H လို့ပြထားပါတယ်ဆီဗလာသည်ဝေးကွင်းမို့လို့ E လို့ပြထားပါတယ်အဲ့မှာ1သည်အင်ကွင်းသမားအနိုင်ကိုကိုစားပြုပါတယ်2သည်ဝေးကွင်းသမားအနိုင်ကိုကိုစားပြုပါတယ် H သည်ဒီရလက်ကိုကိုစားပြုပါတယ်အောက်မှာလောင်းကျ3ခုရှိပါတယ်ဗလန်စီယာအနိုင်အတွက်က 1.75 ဆီဗလာအနိုင်အတွက်က 4.85 ဒီရလက်အတွက်က 3.40 အဲ့အတွက်ကိုကဗလန်စီယာနိုင်မယ်လို့ထင်ရင် 1.75 ကိုလောင်းပါဆီဗလာနိုင်မယ်လို့ထင်ရင် 4.85 ကိုလောင်းပါတရေကြမယ်လို့ထင်ရင် 3.40 ကိုလောင်းပါဒီ 1h2 ကစားနည်းကအများကြီးရှိုးထွေးမရှိပါဘူးဖြစ်နိုင်ရင်ရလက်3ခုထဲကကိုအကြိုက်ဆုံးတစ်မျိုးကိုရွေးပြီးလောင်းရုံပါပဲနံပါတ်4မျိုးစားကတော့ double chance လို့ခေါ်တဲ့ရလက်3မျိုးထဲက2မျိုးကိုရွေးပြီးလောင်းရတဲ့ပုံစံပါ double chance လောင်းနည်းအတွက်ဒိုင်ကြေးဖွင့်တဲ့ပုံစံသည် 1h ရယ် h2 ရယ် 1-2 ရယ်ဖြစ်ပါတယ် 1h ဆိုတာသည်အင်ကွင်းသမားအနိုင်သို့မဟုတ်တရေဖြစ်ရမယ်မရှုံးရင်ရပြီ h2 ဆိုတာသည်အဝေးကွင်းသမားအနိုင်သို့မဟုတ်တရေဖြစ်ရမယ်မရှုံးရင်ရပြီ 1-2 ဆိုတာသည်ဘယ်သင်းနိုင်လို့ရတယ်တရေကြလို့မရဘူးဒီ3ခုကိုနားလေရင်ကျွန်တော်တို့ double chance လောင်းလို့ရပါပြီနံပါတ်5မျိုးစားကတော့ voting to score လို့ခေါ်တဲ့နှစ်သင်းလုံးကိုသွင်းမသိလောင်းလေးပါနှစ်သင်းလုံးကိုသွင်းမသိလောင်းဖို့အတွက်ဒိုင်သည် yes နဲ့ no ဆိုပြီးတော့နှစ်ခုပဲကြေးဖွင့်ပါတယ် yes ကိုရွေးရင်နှစ်သင်းလုံးကိုသွင်းရပါမယ် no ကိုရွေးရင်တော့နှစ်သင်းလုံးကိုသွင်းလို့မရပါဘူးဒါပေမဲ့တစ်သင်းလေးကကြိုက်တဲ့လောက်သွင်းလို့ရပါတယ်နှစ်သင်းလုံးမသွင်းလည်းရပါတယ်ဒါကတော့ voting to score လောင်းလေးပုံစံပါနံပါတ်6အမျိုးအစားကတော့ draw no bet လို့ခေါ်တဲ့ဒီရလက်မပါတဲ့လောင်းလေးပုံစံပါပုံမှာ draw no bet လောင်းလေးပုံစံလေးတစ်ခုနမူနာပြထားပါတယ်။အဲပါတာနဲ့ဝက်ဆန်ကန်မဲ့ပွဲပါ။ဒီပွဲအတွက်ဒိုင်ကမူလ 1h2 လောင်းကြီးမှာအဲပါတာနိုင်ရင် 2.05 ဝက်ဆန်နိုင်ရင် 3.25 တေကြရင် 3.60 ဆိုပြီးတော့ဖွင့်ထားပါတယ်။ဒါပေမဲ့ဒီပွဲကိုတေရလက်မပါတဲ့ပုံစံလောင်းမယ်ဆိုရင်အဲပါတာနိုင်ရင် 1.53 ရပါမယ်။ဝက်ဆန်နိုင်ရင် 2.37 ရပါမယ်။ဘာလို့ငကိုမူလထက်အဲပါတန်တို့ဝက်ဆန်တို့နိုင်ရမယ့်စားတွေကိုရှော့လိုက်ရဲဆိုတော့ draw no bet ပုံစံမှာတေရလက်မပါတော့လို့ဖြစ်ပါတယ်တေရလက်သာတကယ်လို့ဒီပွဲကဖြစ်ခဲ့ရင်ကိုယ့်ရဲ့လောင်းကြီးကိုကိုပြန်ရမှာဖြစ်ပါတယ်အနိုင်ရှုံးမရှိပါဘူးဒါကြောင့်မို့လို့ဒိုင်ဒီငကိုမူလကြေးထက် draw no bet ကြေးကိုစားတွေရှော့လိုက်တာဖြစ်ပါတယ်နံပါတ်4မျိုးစားကတော့ cut လောင်းလေးပုံစံဖြစ်ပါတယ်ပွဲတွင်းမှာအသင်းတစ်သင်းပေါင်းစုစုပေါင်းပြခံရမယ်ကတ်အရေးအတွက်ဖြစ်ပါတယ်အနီကတ်ကအဝါကတ်ကနှစ်ခုလုံးကိုထည့်ထွက်ပါတယ်ဒီနီးလောင်းဖို့အတွက်ဒိုင်သည်ကြေးဝင်ရိုးတစ်ခုဖွင့်လိုက်ပါတယ်နမူနာပြထားတဲ့ပုံမှာဒိုင်ဖွင့်လိုက်တဲ့ကြေးဝင်ရိုးသည် 4.5 ဖြစ်ပါတယ် 4.5 သည်၄လုံးအပြတ်ရှုံး၄ပြတ်ဖြစ်ပါတယ်အဲ့တော့ကိုယ့်ဘက်မှာရွေးစရာ over နဲ့ under ဆိုပြီး2မျိုးရှိပါတယ် over ရွေးရင်စုစုပေါင်း5ကတ်နဲ့အထက်ဖြစ်ရပါမယ် under ရွေးရင်တော့စုစုပေါင်း4ကတ်နဲ့အောက်ပဲဖြစ်ရပါမယ်နံပါတ်8မျိုးစားကတော့ corner လောင်းလေးပုံစံဖြစ်ပါတယ်ပွဲအတွင်းမှာအသင်းတစ်သင်းပေါင်းရမယ်ထောင်းကန်ပေါ်အရေးအတွက်ဖြစ်ပါတယ်ဒီနီးလောင်းဖို့အတွက်ဒိုင်သည်ကျင်းဝင်ရိုးတစ်ခုဖွင့်ပါတယ်နမူနာပြထားတဲ့ပုံမှာ 10.5 ကျင်းဝင်ရိုးပါ10လုံးအပြတ်ရှုံး10ပြတ်ဖြစ်ပါတယ်အဲ့တော့ရွေးစရာ over နဲ့ under မှာ over ရွေးရင်စုစုပေါင်း17လုံးနဲ့အထက်ဖြစ်ရပါမယ် under ရွေးရင်စုစုပေါင်း10လုံးနဲ့အောက်ဖြစ်ရပါမယ်နံပါတ်9မျိုးစားကတော့ miss ပါလေးမောင်းလောင်းလေးဖြစ်ပါတယ်မောင်းကရေဘူးရအားဖြင့်
ကိုကစားတဲ့တိုင်ပေါ်မူတည်ပြီးအနည်းဆုံး2သိန်းကနေအများဆုံး12သိန်းလောက်ထိထွဲလို့ရပါတယ်တချို့တိုင်တွေ12သိန်းနဲ့ပို့ပြီးတော့လည်းထွဲလို့ရပါတယ်နမူနာပုံမှာ၄သိန်းပေါင်းပုံစံလေးတစ်ခုပြထားပါတယ်ဘာစီလိုနာရဲ့နယူကက်ဆယ်ရဲ့တိုရီနိုရဲ့မိုနာကိုရဲ့ကိုကဒီညကစားမဲ့ပွဲတွေမှာဘာစီလိုနာကြိုက်တယ်နယူကက်ဆယ်ကြိုက်တယ်တိုရီနိုကြိုက်တယ်မိုနာကိုကြိုက်တယ်ဆိုရင်အဲ့၄သိန်းကိုမောင်းတွဲလို့ရပါတယ်မောင်းတွဲပြီးတော့အဲ့၄သိန်းရဲ့တောင်းကြီးတွေကိုမြှောက်လိုက်ရင်ဒီမောင်းပေါက်ရင်ရလာမယ်ရလက်ထွက်ပါတယ်ကျွန်တော်တို့ဒီနမူနာမှာဆိုရင်ဒီမောင်းသာပေါက်ခဲ့ရင်ကျွန်တော်တို့ထိုးလိုက်တဲ့ငွေ30ဆကျော်ကိုအယူရမှာဖြစ်ပါတယ်နံပါတ်10မျိုးစားကတော့ Corresco လောင်းလေးပုံစံဖြစ်ပါတယ်ပွဲရဲ့ရလက်ကိုတိုက်ရိုက်မှန်အောင်ခံမှန်းပြီးလောင်းရတဲ့နည်းဖြစ်ပါတယ်မှန်ဖို့လည်းခက်တဲ့အတွက်ဒိုင်ဘက်ကလျှော်တဲ့ဇာတ်ကလည်းတခြားလောင်းကြီးတွေထဲများပါတယ်နမူနာပုံမှာဒေါ်မော်နဲ့လိုက်ပစ်ကစားတဲ့ပွဲကိုပြထားပါတယ်ရလက်6ခုရဲ့ရော်မဲစာ6ခုရဲ့နိုင်ရှင်ပြီးပြထားပါတယ်1စီးဆိုရင်6ဆရပါမယ်11ဆိုရင်9ဆရပါမယ်2စီးဆိုရင်9.5ဆရပါမယ်21ဆိုရင်8.5ဆရပါမယ်Zစီးဆိုရင်10ဆရပါမယ် Z1 ဆိုရင်17ဆရပါမယ် Corresco အတွက်တိုင်သည်စုစုပေါင်းရလက်အခု20-30လောက်ဖွင့်ပါတယ်အဲ့အခု20-30တည်းကကိုအကြိုက်ဆုံးတစ်ခုကိုရွေးပြီးထိုးရတာပါမှန်ဖို့ခက်တယ်လို့အကျော်ရမယ့်ဇာတ်နဲ့တော်တော်များပါတယ်ဗီဒီယိုပထမပိုင်းအနေနဲ့ဒီရမှာခဏရပ်ပါမယ်ဗီဒီယိုရမ်းရှည်သွားရင်ကြည့်ရှုတဲ့သူတွေညှို့ရမှာဆိုလို့ပါဒီဗီဒီယိုဒီလူကြီးမင်းတွေတစုံတရာအကျိုးရှိတယ်ဆိုရင် like လေးနှိပ်ခဲ့ပေးပါကျွန်တော်ရဲ့ channel ကို subscribe လုပ်ရသေးလို့ဆိုရင် subscribe လုပ်ထားပြီးဖို့ပြထားချက်ကရှင်ပါတယ်နောက်ဗီဒီယိုမှာနိုင်ငံရန်လုံးအတွက်တာဒိုင်တွေအကောက်ယူတဲ့ margin အတွက်တာတွေကိုသေချာလေးရှင်းပြပေးသွားပါမယ်ဒါကြောင့်ဆက်လက်ပြီးအားပေးကြည့်ကြဖို့ဖိတ်ခေါ်ပါတယ်အခုဗီဒီယိုကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်